အလုံးမင်္ဂလာပါခင်ဗျာဒီနေ့ဇန်နဝါရီလ15ရက်နေ့နောက်ဆုံးရရှိထားတဲ့တင်ရတော့နည်းမှာပါဒီနေ့ချို့တော့အကြောင်းအရာလေးတွေကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာတင်နဲ့ဆက်အောင်ပါချင်းပြည်နယ်ပလတ်ဝါမြို့နယ်ပေါ့နော်အေးအေးတိုက်တာပါသွားတော့ဒီတင်ကိုကျွန်တော်မနေ့အစောကျွန်တော်ထားတင်လိုက်ကျွန်တော်မိတ်ဆွေတို့ကတင်လမ်းပေးတယ်ညီလေးပလတ်ဝါကြာသွားပြီအချိန်ကြီးရအဲ့ချိန်မှာတော့တော်တော်လေးတော့ကျွန်တော်အတွက်တော့ဒါအန္တရာယ်ကြီးပါတယ်လုံးဝမကြသေးဘူးဆိုရင်ကျွန်တော်ခံမှာဒါပေမဲ့ကျွန်တော်တင်ပေးတဲ့သူတွေယုံကြည်ပြီးကျွန်တော်ချက်ချင်းပဲကျွန်တော်ပြောလိုက်ပါတော့အခုနောက်ဆုံးဒါသူတို့ဘက်ကထုတ်ပြန်တဲ့သတင်းလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်တက်စခန်းရှိဒီမှာတော့ကျွန်တော်မတွေ့သေးပါဘူးဒီလက်နက်တီးသိမ်းစီးရမိတာတွေတွေ့တယ်နောက်ပြီးရဲစခန်းပေါ့နော်ခရိုင်ရဲစခန်းရှိမှာနောက်ပြီးမီးတပ်ရုံရှိမှာနောက်ပြီးတော့ကြက်ခိုင်တဲ့ဖွံ့ဖြိုးရေးပါတီရုံရှိမှာနောက်ထွေးလို့ရုံရှိမှာပေါ့နော်ဒီအဖွဲ့ကအလံနေထောင်ပြီးတော့ဓာတ်ပုံတွေရိုက်ပြီးတက်လာဒီပုံတွေမရပြန်တော့လည်းစိတ်မကောင်းပါဘူးဘာကြောင့်လဲဆိုတော့ပြည်သူလူထုအနေနဲ့ဆက်ပြီးတော့အဲ့ဒီမျိုးတွေမှာဘယ်လိုရက်တည်မလဲဘယ်လိုမှစဉ်းစားလို့မရပြည်သူလည်းရှိတော့မှာမဟုတ်သူတို့တင်းချူထားတဲ့အောက်မှာနေမယ်ဆိုလို့ရှိရင်တော့အချို့ပေါ့အများကြီးမနေနိုင်ပါဘူးမနေရဲပါဘူးဒါအနှုတ်လက္ခဏာဆောင်တော့အခုကဆန္ဒဖော်ထုတ်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီသတင်းလေးမဖော်ပြဘူးလားဆိုတော့ဆန္ဒဖော်ထုတ်ပွဲနဲ့ပတ်သက်ပြီးတော့မဖော်ပြဘူးလားဆိုလူများဖော်ပြနေသူများဖော်ပြနေတဲ့သတင်းကိုကျွန်တော်ကလိုက်ယူပြီးဖော်ပြနေရင်ဘာထူးမှလည်းဒီသတင်းကိုပဲထက်ခါထက်ခါဖတ်နေရတာနဲ့အစိမ်းနောက်ရှက်ဖြစ်ကြမှာပေါ့နော်တို့ဒီများတွေလည်းဖော်ပြနေအားလုံးလည်း channel တော်များ join ထားကြပါပဲ Facebook မှာလည်းမြင်နေရမှာပဲเนาะဖော်ပြနေဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မဖော်ပြပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်လည်းခရီးသွားနေတဲ့ရက်ပိုင်းနေဖြစ်တာပေါ့ခရီးကကျွန်တော်အပြီးခဲ့တဲ့15ရက်လောက်နေပါဒီကိုကျွန်တော်လမ်းပေါ်မှာပဲအချိန်ကုန်ခဲ့တယ်။တကယ်ပြောရင်ကျွန်တော်မွေးနေ့အပါဝင်ကျွန်တော်လမ်းပေါ်မှာပဲရှိခဲ့ပေါ့။အဲ့တော့ဒီလိုပဲကျွန်တော်ကရင်နှစ်တက်ကူအပါဝင်နိုင်ငံတကာနှစ်တက်ကူပေါ့နော်new year လဲကျွန်တော်လမ်းပေါ်မှာဒီလိုအခြေအနေမျိုးဖြစ်ခဲ့တဲ့အခါကျကျွန်တော်ဒီသတင်းဖော်ပြမှုပိုင်းနေမှာနည်းနည်းလေးအားနေတာလည်းရှင်းရှိမှာပေါ့ဒါပေမဲ့အတက်နိုင်ဆုံးတော့ကြိုးစားပြီးဖော်ပြထားပါတယ်ဒါပေမဲ့ဒီဇနဖော်တော့ပွဲအရင်တော့လည်းကျွန်တော်ကိုယ်တိုင်ဒီဓာတွေကဥဆောင်ဟောပြောတဲ့နေရာဒီမှာပါဝင်ခဲ့တာမျိုးလည်းရှိပါတယ်ကျွန်တော်မကြိုက်လို့လည်းမဟုတ်ပါဘူးသဘောမကျတာလည်းမဟုတ်ပါဘူးကျွန်တော်အနေနဲ့မအားတာရောဒီနောက်ပြီးတော့ဒီတိုက်ပွဲသတင်းတွေဖော်ပြနေတဲ့အချိန်မှာဟောကျွန်တော်အနေနဲ့ဒါကိုပဲဒီဇိုင်းမမတ်ဖော်ပြချင်တာရောလည်းပါပါတယ်ခင်ဗျဒါကြောင့်မို့လဲအဲ့သတင်းမှာဖော်ပြခဲ့ရဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့နေမီဒီယာကနေပြောလာတဲ့စကားတွေအရာရောမရှင်းလင်းတဲ့မူဝါဒပေါ့နော်ဒီပြည်သူ့စစ်ဖွဲ့စည်းရတဲ့ပတ်သက်ပြီးတော့အချို့နေရာတွေမှာလည်းတည်င်းအမှားတွေဖြစ်တယ်အချို့နေရာတွေမှာလည်းဒါအာဂိလိုက်ဆောင်မှုတွေဖြစ်တယ်ပေါ့ဒါကဘာလဲဆိုတော့ဟိုနိုင်ငံတော်ကဘလောက်ခွင့်ရမယ်လို့ကြေညာထားတာတော့ကျွန်တော်မတွေ့ဘူးဒါပေမဲ့ရက်ွက်ဒီမှာသူတို့လုပ်နေတဲ့သဘောတွေမြင်ရတယ်ကြီးရွာတွေမှာသူတို့လုပ်နေတဲ့တရွာကို30 35စသည်မတူလို့မတူညီဘူးပေါ့နော်ဒီမှာဘာမြင်ရလဲဆိုတော့မလိုက်နိုင်ဘူးဆိုလို့ရှိရင်တအိမ်ကိုလူတယောက်ကို3သိန်း6သိန်းခွဲနှုန်းဒီလိုတောင်းနေရလဲကျွန်တော်တို့ဒါပကူရိုက်နေတာချင်းအနောက်ဘက်ခြမ်းမှာကျွန်တော်တို့သတင်းတွေပြန်ရတာဖြစ်ပါတယ်နိုင်ငံတော်အနေနဲ့ဒါကိုလည်းရှင်းရှင်းလင်းလင်းထုတ်ပြန်ပေးသေးချင်ပါတကယ်ပဲပြည်သူ့စစ်ဖွဲ့ဖို့အတွက်ညွှန်ကြားထားပြီလားညွှန်ကြားထားပြီဆိုလို့ရှိရင်ရောဘယ်လိုမူဝါဒနဲ့ဖွင့်မှာလဲတရားကိုဘယ်လောက်လဲအသက်ဘယ်လောက်နဲ့ဘယ်လောက်အပိုင်းချလဲဘယ်လောက်တောင်းဝန်ထမ်းဆောင်မလဲဘယ်နေရာမှာတောင်းဝန်ထမ်းဆောင်မလဲဒီမှာပြည်သူတွေဒုရဖြစ်နေတာကိုယ့်ရဲ့ကိုယ့်ရောပဲကာကွယ်ရမှာလားဟိုတပုံတွေတော့တိုက်ရမှာလားအချို့ကစိုးရိမ်နေပေါ့နော်တပုံတွေတော့တိုက်ရမှာဆိုအဆင်မပြေဘူးတော့ငါတို့ပတ်ဆက်မဲ့ပြေးလိုက်မယ်တော့ဒီလိုပုံစံမျိုးသူတို့တွေးလာကြတယ်တွေးလာကြတဲ့ခါကျတော့ငါတို့ပတ်ဆက်မဲ့တွေးလိုက်မယ်ဆိုတဲ့လူတွေများလာလို့ရှိရင်အောက်ချင်မှာရှိတဲ့လူတွေကဒါအချင်းပြတ်ချဆမှုတွေလည်းရှိနေပေါ့နော်ဒါကြောင့်မို့လို့တက်ဆိုင်ရတောင်းရှိတဲ့သူတွေအနေနဲ့ဒါကိုစီစစ်ပြီးတော့ဒါလှုပ်ဆောင်ပေးသေးခြင်းတယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်ခင်ဗျာနောက်ကဒီညနေပိုင်းကျွန်တော်ကြုံလိုက်ရတဲ့ကိစ္စပေါ့နော်အဲ့ဒါကတော့ဒီဘူကိုရိုင်းနေသားကြီးရှေ့ဘက်ခြမ်းမှာ PDF အဖွဲ့ရဲ့လူချက်တပြတ်မှုခံလိုက်ရတဲ့မျိုးသားတူသူရဲ့တမင်းငယ်တူ19နှစ်ပဲရှိသေးတယ်။ဆိုတော့ဘာဖြစ်လဲဆိုတော့တရင်ဖော်ပြတဲ့နေရာမှာကျင့်ဝတ်တွေရှိစေချင်ပါတယ်။ဆိုတော့အမျိုးသမီးတယောက်19နှစ်သူမတည်ဆုံးသေးဘူး။တည်ဆုံးပြီဆိုရင်တော့မှသူရဲ့အဆက်သိခါတော့ကျွန်တော်တို့ကငဲကွက်ပြန်မှာဖြစ်ပါတယ်။ဒီမှာအမျိုးသမီးရဲ့ဒါအင်ကြီးလန်နေတာဒီနောက်ဒီဘောင်းမီယာပေါင်ရင်းထိရောက်နေတာဒီလိုအခြေအနေမျိုးကိုဓာတ်ပုံရိုက်ပြီးတော့တင်ထားတယ်။ကျွန်တော်ပြောတာကဒီအခြေအနေမျိုးကိုအဲ့လိုမရိုက်ဘဲနဲ့အခြားသောတန်ရာရတဲ့နေရာလေးတွေပဲယူပြီးရိုက်ပြီးတော့တင်လို့မရဘူးလား။ဆိုတော့ဒီပုံမျိုးပါလာရင်ရောဖြတ်ဖို့အတွက်ကျွန်တော်မစဉ်းစားမိလိုက်တယ်။ဒါမျိုးမတင်သေးချင်ပါဘူး။ကျွန်တော်အနေနဲ့လူသားချင်းစာနာသေးချင်ပါတယ်။ဘာကြောင့်လဲဆိုတော့မိန်းကလေးတယောက်အတွက်အခုမှဘဝဆဖို့ပဲရှိသေးတယ်။ဆိုတော့ဒီလိုအခြေအနေမျိုးကိုဟောတနိုင်ငံလုံးပြရတယ်။သူမျက်နှာလည်းပါသွားတယ်။မျက်နှာတော့မပါသေးဘူး။တကယ်တော့အသက်ဆက်ရှင်မဲ့ကလေးတယောက်အတွက်ဆိုတော့ဒီလိုပုံမျိုးတင်တာလဲကျင့်ဝတ်အနေနဲ့ရှောင်ရှားစေချင်ပါတယ်။လက်ကိုထိရင်လက်ကိုရိုက်ပြတာမျိုးကြီးဆိုကျွန်တော်လက်ခံပါတယ်။ဆိုတော့တစ်ခုလုံးတင်မယ်ဆိုလို့ရှိရင်လည်းအနည်းဆုံးတော့မျက်နှာလေးဝါးတာတော့ဟိုနာမည်ဆိုလို့ရှိရင်မဘသူဆိုလို့ရှိရင်အနောက်မှာကွက်လက်ခံပြီးရေးတာတို့ဒီလိုမျိုးလေးတော့လုံးစီချင်ပါတယ်နာမည်လည်းအမှန်ကြီးအသက်အမှန်နဲ့နေရက်အမှန်နဲ့ရေးလိုက်တယ်ဆိုလို့ရှိရင်မင်္ဂလိတယောက်ရဲ့အဲအင်ဒီသိခါမင်္ဂလိတယောက်ကျွန်တော်မြန်မာလူမျိုးတွေရဲ့တမူးထားတဲ့အရာပေါ့နော်ဒါကလည်းမြန်မာလူမျိုးမျိုးသမီးတွေတမူးထားတဲ့အရာဖြစ်တဲ့အတွက်ဒါကိုစောင့်စည်းစေချင်ပါတယ်
เราตอนนี้ยาแล้วเนี่ยแต่ในนามยมลูกบุตรไม่ได้ยึดคำมาแต่เช้านี้ลุงอยู่ตรงนั้นคนละอู่แต่พี่ขันเนี่ยตอนนี้เราได้เอาใจยาอยู่อ่ะแต่มุ่งมาลุติแล้วตอนนี้เราเนาะเอาใจไม่ได้เอาใจยามอยู่ลูกของเราเอามาเลยหูยันเราได้ทุกขันสิเกิดเอาใจยาได้ทุกขันไม่กูรู้สิลามสิลามดีเอร่าอู่ปีเดียพ่อแก่ไอ้ดีขลิลูจีไม่เจอตรงนั้นคนละอู่ได้แต่พี่ตัวไอ้ที่ตรงนั้นคนละอู่แต่พี่ตัวเลยเอ็บยังงมาไอ้ตรงนั้นคนละอู่ลงกูตัววิโรนายปูเรียบยังอ่ะเราถ้าเช่นนี้ลุงอยู่ลีอูทับอีทับเยอะสู้ๆบอลลีเซนเนี่ยดูเฉยไปแต่ถ้าสุไลเป็นไรทับเฉามุ่งยาวไปจำนวนงานมีดีอะไรเนี่ยสุยานี่เนี่ยดาวดีดีปะปะทุกอย่างเนี่ยเราจะนอนแทนนั่งงานยังคนที่ฐานะกูแรงว่าที่ลูกชินิมุริจงลาบิสุลุเชนจำนวนว่าถ้าสาทุกอย่างเนี่ยเมียมาเตยุเองเลยที่ลูกบาดาดีเนี่ยจำนวนทุกอย่างวิโรนั่งงานก้าวชาบยาเต็มเลยจำนวนเนี่ยยูซาบันนั่งงานก้าวมีดีอะไรเลยที่ลุงอยู่ชาบยาลุเชนเลยพี่เรื่องมาชินเดียมีมาจากอาตุ้มมีปีบ้านในทุ่งเนี่ยมีดีอะไรอะไรที่ลูกเกี่ยวกับมือส่วนน่าซีนี่เด็กวะเนาะจันโอเปียวเลยกับพายะเออมีอะไรตะเชียงสาวอยู่เว้ยเนาะจันโอรุ่นดีเดียบะเชียงเนาะมีอะไรอันนี้เชียงไหมแล้วอันลูกเว้ยจันโอรุ่นไหนเงี้ยจันโอรุ่นไหนเงี้ยมาชี้ไซน์เดียมีดีอะไรกองลงว่าเลยจันโอรุ่นกูตองม้วนนี่เกลงในลิชานี่ลูกเว้ยเราด่าไปจีจันโอรุ่นไหนเงี้ยน่ารีคุยจันโอรุ่นไหนเงี้ยมาพิพิณีเลยสุไลเปียวไหนตะเชียงมูเราที่ลูกชิ้นนี้มีอยู่สุดท้ายก็ลูกเดียวตัวนี้ไม่มีโซลูชันเราตัวเอ็นไออาร์ไอพบยาจ้าลูกมาวูแล้วนักการนี้ก็ลูกเดียวโซลูชันเราตัวน่าซีนี่จ้าที่ชิ้นนี้มีอยู่แล้วสิบะนั่นก็เราดีจ้าเรามาเทวีพิวรับเนาะแล้วไต้หวันยูเกาะไต้หวันยูเกาะมาดีบีบีอาไหนยาสิบะเลยแล้วดีบีบีอาเตยุงในลงว่าสั่งยังไงโซดีชิ้นนี้ก็เตยุงกูปูบีโรของใครสิมาบ่เนาะโซดีบีบีนี่เนี่ยตัวไต้หวันลูกเลยอยู่แบบมีอะไรอุตส่าห์ปีเดียไต้หวันก็ติชาနိုင်ငံဖြစ်ดีอยู่ပဲသူတို့ตั้วแม้ตะโพมาသူတို့ရှိတယ်ဆိုတော့တရုတ်နဲ့ပေါင်းစည်းอยู่သူတို့ဘက်ကလုံးဝခက်ခါတည်တည်အခြေအနေရှိတဲ့ခါကျတော့ DPP ကဆက်နိုင်တယ်ဆိုတော့လူငယ်တရားထဲမှာလည်း DPP ကရေပန်းစားတယ်ဒါပေမဲ့အချို့သောလူကြီးတွေကျတော့လည်းသူကကွန်မန်ဒန်ပါတီတို့လိုမျိုးအဲ့လိုပါတီတွေကိုသဘောကျတယ်ဘာကြောင့်လဲဆိုတော့သူတို့ကတရုတ်နဲ့ပြန်ပေါင်းစည်းอยู่သဘောကျတယ်ပြဿနာမဖြစ်ချင်ဘူးဆိုတော့ဒီအခြေအနေမှာကျတော့သူက DPP ကနိုင်သွားတယ်နိုင်သွားတဲ့ခါကျတော့ဘာဖြစ်လာနိုင်လဲဆိုတော့တရုတ်အနေနဲ့ပူပြီးဖိအားပေးတာဖြစ်လာနိုင်တယ်ဟိုဒီနိုင်ငံရေးရဖိအားပေးတာတွေများလာတယ်ဆိုလို့ရှင်ပို့ပြီးတော့အတင်းမလာပြီဆိုလို့ရှင်တော့ဒါစီရေးရဖိအားပေးတာမျိုးတွေအချိန်ပြီးကျုံ့ဝနိုင်ပါတယ်ဆိုတော့ဒါတရုတ်အတွက်နောက်ထပ်ကောင်းခဲစရာပြဿနာအခုပေါ့နော်ဒီမှာပြောချင်တာတရုတ်ကိုကျွန်တော်မကောင်းပြောရလည်းမဟုတ်ထိုင်းကိုမကောင်းပြောရလည်းမဟုတ်ဒါပေမဲ့ကျွန်တော်တို့ပထဝီနိုင်ငံရေးအရာဟိုတရုတ်ရဲ့အနီးမှာရှိတဲ့ထိုင်းဝန်နိုင်ငံကအမေရိကန်နဲ့အပြေးအဝကြောက်ရောနောက်ခံပြီးတဲ့နိုင်ငံဖြစ်တဲ့အတွက်တရုတ်အနေနဲ့ဒါကိုအပြေးအဝကင်လွယ်လာလို့ရှိရင်ကျွန်တော်နိုင်ငံအခြေအနေနဲ့လည်းအများကြီးသက်ဆိုင်လာတယ်ကဘာကြီးကရွာကြီးလိုပဲလို့ဒီခေတ်မှာပြောရဆိုလို့ရှိရင်ကျွန်တော်တို့ကရွာရဲ့ဘယ်အိမ်ကပဲမီးလောင်တော့ကျွန်တော်တို့စီအပူပူမှပဲဖြစ်ပါတယ်ခင်ဗျာ